တက်တာများတော့ပြန်လေးပြီးတော့စဉ်းစားတဲ့အခါနောင်တတော့ရကြတယ်အေးကြည်စမ်းအတက်ရွတာကြီးလာတာဖြစ်ချင်တာတစ်ခုမှမဖြစ်လာဘူးဆိုတဲ့ဟာတွေကဖြစ်ကြပါတယ်နောက်ဆုံးဤဒီလာလူမျိုးကိုအေးကရုပ်ပြရနေပြီးတော့ကျွန်ခံတဲ့ဘဝနေပြီးတော့ခေါ်ထုတ်တဲ့ရည်ရွယ်ချက်လေကျွေးဝတဲ့အတက်တာရရှိမှုပေးတာကျွန်တော်တို့အပြင်းများအတွက်ကျွန်တော်စင်ကိုလာလဲကျွယ်ဝတဲ့အတ္တတော်ရှာတာပဲ။ဘုရားရှင်ဟာဣဒီလာလူမျိုးကျွယ်ဝတဲ့အတ္တပေးဖို့ခါနန်ပြည်ကိုပို့ဆောင်လေဆိုရက်ကျမ်းစာမှာပါပါတယ်။ကျွန်တော်ခွေအများကြီးပါပဲတစ်ဆက်တည်းပဲအဲ့ဒါယူသွားလို့ရပါတယ်။သင်ပေးဆိုင်ရမယ်။ဘုရားခင်ဆိုတာကသူ့ကိုယုံကြည်တာဆိုတာလွယ်တယ်လူနဲ့ခက်တယ်နော်။ခက်တယ်လူနဲ့အင်မတန်လွယ်တာနော်။ဘုရားရှင်ပြောတယ်တန်းတာလို့ဘာမှညည်းဆိုကြမလို့ရှေ့မှာရှေ့တမ်းမှာအာကြီးကြီးတိုက်နေတယ်ယောရှုတတိယမင်းကစားလာတော့ရန်ကိုယူရောမှာအာယင်းကိုယူရတဲ့အခါအဲ့ဒီနေမှာတိုက်ပွဲကြီးကြီးအောင်တယ်လို့ပြောနော်တွတ်သူအသေးခံခဲ့ပြီတာဝါရာဘီယာဒ်ကနေဘီယာရှေ့မာရတဲ့လို့ဟိဖြစ်လာဖျားရှင်မာရတဲ့မလို့မဖြစ်လာဒါလွယ်လွယ်လေးနဲ့လူရက်ပဲယုံနေတယ်လေကျွန်တော်ဒီမှာပြတယ်နဲ့ဟွာနဲ့ပါဆိုင်တယ်ဒါပေမဲ့ယုံကြည်ရင်အဲ့ဒါပဲဖျားရှင်ပြောတဲ့စကားအတိုင်းလုပ်ပါလုပ်ပါတောင်းမိမင်းရဲ့တာမေးစီဆက်ကိုဒီပီကိုငါပေးမယ်မင်းရဲ့တာမေးစီဆက်ဒီနေရာမှာကျွယ်ဝတဲ့တက်တာကောင်းကြီးမင်္ဂလာခံစားမယ်လို့ပြောထားတယ်လူရာအတွက်ကောင်းမြတ်တဲ့ဘုရားညီစရောယေရှုအင်္ဂလာရေးကြီးတော့ဒီနေ့ခင်ဗျားတို့ကျွန်တော်တို့ကရန်ကုန်မှာမထွက်လာခင်တော့တော်ဆွတောင်းမယ်ဖျားခင်ဒီမြန်မာစီစဉ်ပေးပါဖျားခင်ပါနေဖွဲ့တဲ့ငွေချေးပြင်ဆင်ပေးပါကျွန်တော်တို့ကျမတို့ဖြစ်စင်ကိုရောက်တော့ဘယ်လူဘယ်လူဘယ်လူစင်မရောက်တော့ဖျားကြောင်းတော့လာမရှာတော့မိသားရောနော်အလုပ်ပြာကျူးစားပါလိုက်ဆိုင်ရနော်ဖျားကြောင်းတော့မလာတော့ခင်ဗျဖျားခင်စံတောင်းတဲ့ကလေးကနေဖျားခင်ပေးမယ်လို့ပြောလို့ခင်ဗျပို့ပြီပဲဒီရောက်တော့ဘာစိတ်ကူစရာလူလဲနော်အလုပ်ကဘာပြောအရင်ဆုံးစိတ်ပူရမလားရောက်တာနဲ့တပင်းနဲ့ဖျားရှင်ကဘယ်မှာရှိတယ်လဲအဲ့ဒီကြောင်းမှာတော့ဗျမိထာရဖွဲ့ခွလို့လေမလာခင်ကတော့အမျိုးစုံစတောင်းတယ်ပဲရောက်ပြီးတော့ပြောင်းသွားတာနော်ခင်ဗျားတို့ကုန်စည်ပြောမှာကောင်းကြီးမိလာပေးတာမဟုတ်ဘူး။ဖျားတယ်ခင်ဗျားတို့ကုန်စည်ပြောတော့တခါနဲ့အမိလာမပေးဘူး။ဖျားရှင်ကကျွန်တော်ရဲ့ပါအာဗရာဟံကိုဂတိပြုတဲ့အတိုင်းရောက်ပါပြီတော့မှန်ပြီ။ဒါပေမဲ့ဒီနေ့ခင်ဗျားတို့ထိုက်ရွေးရမှာနော်။ကျွန်တော်ခင်ဗျားတို့အတင်းသမားကောင်းကြီးမိယူခိုင်းဘူး။အတင်းသမားအမိင်္ဂလာမိယူခိုင်းဘူး။ဒီနေ့ကျွန်တော်ခင်ဗျားတို့ရဲ့ဆန္ဒပြမှာကျွန်တော်ဒီမှာဖျားရှင်ရဲ့ကောင်းကြီးမင်္ဂလာအကြောင်းကိုကျွန်တော်ဖတ်ပြမယ်။အမိင်္ဂလာအကြောင်းကိုကျွန်တော်ဖတ်ပြမယ်။ခင်ဗျားတို့ကိုယ့်အကူယူရေးတဲ့